တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်တနေ့နဲ့စပိမဲ့ Anime ကတော့ Win Break ရဲ့ Episode 9အထိပဲဖြစ်ပါရယ်ချူကြီးလဲ Umemi Yaku Shed တီးနေပြီထူးဆန်းနဲ့တခြားထုတ်လိုက်တာကိုမင်းရထူးချက်တွေကပေါက်လိုက်တာအဲ့ဒါဘာကြောင့်လဲသိလားထူးချက်တွေရဲ့နောက်မှာဘာမှမရှိလို့ပဲအဲ့ဒါတွေကိုနားမလဲဘူးပညာပေးဖို့တောင်းဆိုတဲ့အထိငါမင်းကိုရှယ်တီးပြမယ်။ဥမေမီရလည်းလက်တိကြောင့်ထိသွားပြီးမှပြန်ထိုးလိုက်လို့ထိသွားခဲ့ကနားလိုက်တာငါကမကြခင်မှာလွတ်လပ်တော့မှာကွာ။မင်းပြောတဲ့လွတ်လပ်မှုဆိုတာကဘာလဲ။ပျော်စရာကောင်းတာကိုပြောတာ။ပျော်စရာကောင်းတယ်ဆိုတာကရောဘာလဲ။ငါလို့တမာနဲ့ကောင်းနေနဲ့ချရတာပေါ့။မင်းပုံကပြောမနေပါဘူးကွာ။ကိုဖြစ်ချင်တာကိုမသိလို့မချင်မနဲ့ဖြစ်နေတာပဲ။မင်းအဖွဲကိုတနာလိုက်တာ။မင်းလို့ကောင်းကခေါင်းဆောင်ဖြစ်နေလို့လေ။အခုလဲထိတ်ဆုံးကိုရောက်နေတာပဲကွာ။လူတိုင်းကိုအခုလိုမျက်နှာမျိုးဖြစ်အောင်မလုပ်သင့်ဘူး။ဘာကိုပြောတာလဲ။မဖြစ်နိုင်ဘူး။အဲ့ကကြာခဲ့ပြီငါဘာမှမသိတော့ဘူးကွာပါဇက်ပိတ်စမ်းနားကြီးလိုက်တာတော်ပြီမင်းကမလို့ချင်တော့ဘူးဘာမှလည်းမလို့အပ်တော့ဘူးငါရဲ့နှလုံးသားကခဏရလို့ဖြစ်နေပြီဘာရီပြောက်ဆုံးနေတာလဲဘာပဲလို့လို့ပြောင်းလဲမှမဟုတ်တော့ဘူးအားလုံးကမလို့တော့ဘူးကွာပြီးခန့်လို့လဲသွားတဲ့ဥမေမီယာကိုဆက်လိုက်ကျွေးနေကပြန်ထိုးလေဥမေမီယာပြောတော့တရားရခိုင်တော့နိုင်မှာဆိုပါဇက်ပိတ်ပြီးကြည့်နေစမ်း sorry ပဲချူကြီးမင်းရဲ့စိတ်ကိုကြောင်ပိတ်လိုက်တာမဟုတ်ဘူးအိတ်စမ်းကွာမင်းရဲ့ရန်ကားမှုကြောင့်အားလုံးပျက်စီးသွားရင်ဒုက္ခတွေကအများကြီးနေလိမ့်မယ်ချူကြီးလည်းကြိုက်လိုက်ကစိတ်မပူနဲ့ချူကြီးအဲ့ဒီအဖြေကမင်းစီမှာပဲငါတို့အဖွဲ့ရဲ့ချင်းဖြစ်တော့ကအချင်းကိုမှတ်မိလားအဲတုန်းကမင်းကအခုတက်ပုံပြီးတောက်ပနေတာပြန်စင်းစားချူကြီးအဲတုန်းကမင်းလိုချင်တဲ့အရာကိုပေါ့ပြန်မမိစမ်းကွာခေါင်းနဲ့ကြုံလိုက်လို့လစ်သွားခဲ့ပြီချူကြီးလည်းအဲတုန်းကအလုံးပြော်နေပါလားအိမ်မက်လိုပဲကွာဟမ်တူကမဲဩငါရှုံးသွားတာပဲငါကအချင်းကကြောင်းနေကိုအိမ်မက်ပြန်မတ်တယ်အလုံးကပြုံးနေပြီးလွတ်လပ်နေကြတယ်အဲ့ဒါကြောင့်ငါတိလိုက်ပြီးသူတို့ပြုံးနေရင်ငါလည်းပြော်နေတာပဲအဲ့ဒါကြောင့်မင်းလည်းပြုံးနေပါ sorry ပါချူကြီးမင်းပါဒီခံစားနေရမှန်မသိပဲနဲ့ငါမင်းကိုပြစ်ထားခဲ့မိတယ်ငါအိမ်မက်တွေပြက်စီးသွားခဲ့လို့မင်းကိုခွင့်မလွတ်ခဲ့ဘူးမင်းရဲ့အိမ်မက်ကပါလေလူတိုင်းကမင်းကိုချစ်ခင်နေတာကိုလိုချင်ခဲ့တာအဲ့ဒါကြောင့်အင်းကမှန်မှန်သိခဲ့ပြီးမဲ့လွတ်ထားလိုက်တာ Lion Heart ဖွဲ့ဝင်တယောက်ရဲ့ဆန္ဒကိုမင်းနားလည်ဖို့အတွက်ထိတ်တိုက်တွေ့ပြီးမပြောပြပြစ်ခဲ့တာ sorry ပါငါအမားတွေကြောင့်မင်းလိုချင်တဲ့အရာတွေကိုဝေရောက်လုံးမိလိုက်ပြီးငါသာထိတ်ဆုံးကိုရောက်သွားခဲ့ရင်အပြုံးဆုံးဖြစ်မယ်လို့ထင်ခဲ့တာတောင်ထိတ်ကကျန်တာတက်တက်ကိုတက်ချတယ်လို့မျိုးဆက်လို့ရှာခဲ့ပြီးမဲ့တကယ်တမ်းရှာလာတော့ဘာမှမရှိတဲ့အလူကြီးလိုခံစားရတယ်အဲ့ဒါကြောင့်အမားတွေလုံးမိပြီးအရာအလုံးကိုလည်းဆုံးရှုံးခဲ့ရတယ်မင်းကြောင့်မဟုတ်ပါဘူးတူကမဲတကယ်တော့ငါကအရှင်ခနဲ့ကလွတ်လပ်နေပြီသားလေအဲ့ဒါကိုသတိမထားမိပဲနဲ့ကိုကိုဖျက်ဆီးခဲ့မိတယ်ငါအမားတွေလုံနေတာတောင်မှမင်းကခောက်ွက်ပေးခဲ့တယ်ကျေးဇူးပါကဲအဆုံးတက်လိုက်ရအောင်ငါမင်းကိုရှုံးသွားပြီအဲ့ဒါကြောင့်လိုင်ယွန်ဟတ်ကနေနှုတ်ထွက်မယ်လိုင်ယွန်ဟတ်ကမင်းရဲ့အပိုင်ဖြစ်သွားပြီငင်းနေငါကအင်အားချစ်အောင်လုပ်ဖို့လည်းစိတ်မဝင်စားဘူးယာရူးတွေကအာယုံနောက်တယ်ဒီလိုလုပ်လိုက်ဒီနေ့ကစပြီးငါတို့တွေကဘော်ရာတွေဖြစ်သွားပြီအခုပွဲကလည်းချစ်ချစ်ရေးပွဲလို့ပဲသဘောထားလိုက်မင်းကစိတ်ဝင်စားဖို့ကောင်းတာပဲဥမေမီယာသာချီပေးလို့အလုံးကိုကျေးဇူးပဲနော်ကဲပွဲပြီးပြီအိမ်ပြန်ကြဆို့အဆုံးတစ်ချက်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအတူပဲချုပ်တင်ရှိပါတယ်